မရှိရှာတဲ့ဘဝလာခဲ့ရတာဆိုတော့အဖေကျူးစားနေခဲ့ရတာတွေနေခဲ့လေဖြူဖြူလေးကဘဲဦးဒီညွညွလေးကကျက်ဦးရှင်းတယ်နော်ရှင်းတယ်ကိုဖြူဖြူလေးကဘဲဦးဟုတ်ပြီညွညွလေးကကျက်ဦးအေးရှင်းသွားပြီခေါင်းလေးတတ်တိုင်းတတ်နေနော်ဟဲ့စေရမ်းမပြောနဲ့ပေါ့နော်ကိုရန်တက်ဖို့တောင်းမှကိုရန်တက်ဖို့တောင်းမှပတ်သက်မရှိလို့ပေါ့နော်ရန်ကုန်သွားပြီးတော့သူများအိမ်မှာတလဝန်းကွာအနေနဲ့ကျွန်တော်စုပြီးတော့ကြောင်းတက်ခဲ့ရတဲ့အချိန်လေးထိတော့ကျွန်တော်ရောက်ခဲ့တယ်ပေါ့နော်ဟယ်လိုလေးတန်းတန်းလေးလာကြည့်တော့အပေါင်းတိုင်းလေးကိုတန်းရောက်တော့နေမယ်တန်းနလုံးမင်းကြီးလဲတန်းနလုံးမင်းကြီးပဲတို့စာလေးခပ်ပြီးအကြီးကျိုးတော့အောင်ဆိုပြီးတော့ဓာတ်နှလုံးရဲ့ဟင်းညွန်းနဲ့ပြီးခဲ့တဲ့နေ့တည်းလည်းရှိပါငါရက်နှကောင်ချင်းနှောင်းချငါပြေမကဆက်ဆက်တုံးသမ ्या ကြားကြားဦးအောင်ကွာအိမ်ပင်နာကကိုငါခူးရဲ့လူမျိုးသာလာပဲငါခူးဟာလူမျိုးသာကိုငါခူရဲ့လူပြိုသာလာပဲအခုကအဖေနဲ့အမေကအနုပညာသမားတွေလည်းမဟုတ်ဘူးညိုညိုမရှိဘူးဒါပေမဲ့အဖေကဝါသနာကြီးတယ်အနုပညာသမားတွေချစ်တယ်ဖေကအဲ့တော့အဖေဝါသနာကြီးလို့လည်းအနုပညာသမားတွေအဖေဝါသနာအရသာသမီတွေကအဖေမေစိတ်ချမ်းသာတဲ့အလုပ်လုပ်မယ်ဆိုပြီးတော့အဖေနှစ်မြို့တဲ့အလုပ်မှာပဲကျွန်တော်တို့ကလုပ်ပြသွားတယ်အဲ့တော့သင်းစော်နဲ့တိုင်ပြလိုက်တာငါကြီးမင်းကအကိုကြီးနဲ့ဆိုင်ရင်လို့ရုပ်ခလေးရလို့ဟိုမတိမတာလေးပေါ့နော်ပါပါလေးပေါ့မစိုးကောင်းလေးပေါ့ဗျာအောက်ကနားလေးနဲ့ဟာညီမင်းလှတယ်လို့ပြောပါကိုကြီးကမင်းနဲ့ရှင်လိုက်မယ်ဆိုရင်တော့မသိမီးလေးပေါ့နော်မခိုးလေးလေးပေါ့ဗျာနော်မသိမကွဲလေးပေါ့မလောက်ပေါ့ကွာပြောရတော့အဖေကျိုးဆွဲရာကာရင်နဲ့မိဘစကားနားထောင်တဲ့အကျိုးကျေးဇူးလေးလည်းခံယူမိပါတယ်ဒါကြောင့်အခုချိန်ထိကျွန်တော်တို့အဖေမိစကားနားထောင်တော့မယ်အဲပွဲမှာတီးနေတဲ့တောင်အားမဲဒါဆိုဒါတီးတော့ဆိုရင်ချက်ချင်းအဖေဖြစ်ချင်တဲ့ဆန္ဒအတိုင်းပဲတီးပြတာဖေမေစိတ်ချမ်းသာဖို့ပဲထိတာဟုတ်ပရိသတ်တိုင်းပရိသတ်တိုင်းစိုင်းစီယာကိုအာယုံရောက်လာအောင်ညနေပေးပေးဖို့ပေးနေလေအဲမှတ်သွားနော်ညီဟုတ်ကဲ့ပါဟုတ်ကဲ့ပါအဲဆိုပါတော့အဖေမေသူကပကြီးစရာပဲသူတို့ရေးချယ်တယ်လို့ကျွန်တော်တို့ကအယုတ်ဖြစ်ရတယ်တိန်းစော်နဲ့အဆိုတော်မမမို့ကြီးကကြတော့သူတို့ကတော့ဟိုငငယ်တုန်းကနိုင်တချင်းအဆိုလေးတွေပါလေးတွေသူတို့ကဝါသနာပါတယ်ဒီတပင်တဲတဲမရောက်ခင်ကတည်းကသူတို့ကဝါသနာပါတယ်ကျွန်တော်ကဘာမှကိုဝါသနာမပါဘူးဖြစ်ကျွန်တော်ကျွန်တော်တို့ကအရင်တော့အခုအချိန်နေလို့ပြီးပြည့်စုံတဲ့အချိန်နေမို့တော့တိမ့်တော်ဆိုင်ထဲမှာလူကျွန်တော်ဘဒူဘဒူရယ်လို့ကဗန်တက်မရှိဘူးလေအဖွဲစည်းကရှိရတာဟုတ်အဲတော့မငားနိုင်တော့မရှိတော့လူကျွန်တော်ကြောက်ကြတာနဲ့အဲခရီးလိုအဲ့လောက်ခက်ခဲဖြစ်မှာနဲ့တားလုံမယ်ဆိုပြီးတော့ကျွန်တော်ဒီထက်ကိုဝမ်းထောက်ဖြစ်သွားဝမ်းထောက်ဖြစ်သွားတော့နောက်တော့မိသားစုစီးပွားရေးပဲဆိုပြီးတော့ဒီထက်မှာပဲလှုပ်လှုပ်ဖြစ်သွားဟုတ်ဟုတ်မင်းတို့ဆိုတော့လေးလားမိုင်းတဲ့ဟိအာဒီဘိုးတော့မပြန်ဘူးဗျာခုလည်းဒီရက်စတဲ့ဟိမသွားနိုင်လည်းခုတ်ပြုံမဖြစ်ဖြစ်လို့တန်းနဲ့သမီးရှင်းပါဩဘာလို့ငငယ်တော့ငါသမီးလေးကဘယ်နေရောက်လာတော့သမီးဟာမွေးကိုမမွေးသေးဘူးဘာလို့ငငယ်တော့မွေးသေးဘူးပါအမ်ဒီလူရှင်တော်နေရာပဲစာရောက်တာပါပဲလူရှင်တော်လိုလိုထောက်လိုက်တာပေါ့ပြောရမယ်ဆိုကိုမိသားစုအကြီးဆိုတော့သူတို့အခက်ခဲဖြစ်နေတဲ့နေရာဝန်းထောက်ရင်းနဲ့နောက်ကြတော့ဩငါပြိတ္တကိုပြောင်းလို့ရတာပါလားငါသူတို့ဘာပြောင်းလို့ရတာပါလားဆိုတဲ့အတွင်းနဲ့ဒီလူကျွန်တော်လို့ကိုဖုံမြင်သွားတယ်ပေါ့ဟုတ်ဟုတ်ပြောပါတယ်ကို့ကြောင့်ပြောရတယ်ဆိုတော့ဘိုးပြောပါတယ်ဟုတ်ဟုတ်ဟုတ်အဲနွားကောင်းနွားကောင်းပေါ့နော်အဲနွားကောင်းနှာခေါင်းလက်ဖက်ရည်နွားလူတီကောင်းလူတီကောင်းလူတီကောင်းဟာအင်္ဂလိပ်စာလွှဲပါလေဟာအင်္ဂလိပ်စာအဲကျွန်တော်ကဟုတ်တယ်ဟိုအလုပ်လုပ်ပြီဆိုရင်နည်းနည်းလေးတော့စီးစစ်နေတော့ကျွန်တော်ကအကြမလုပ်ချင်တယ်ဟိုပြီးတော့ကိုမပိုင်တဲ့အလုပ်ကြီးကိုလည်းကျွန်တော်လုပ်မပြချင်ဘူးအဲကြောင့်ကိုအလုပ်လုပ်တော့မယ်ဆိုရင်ကိုကတိတိချာချာတိတိတတ်တတ်အလုပ်လုပ်ဖြစ်တာပေါ့အဲအလုပ်ပေါ်မှာထားတဲ့စေတနာလေးပေါ့ဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်နော်ခဏခဏပြန်လာလို့ရတယ်
ดูดีสุบ่าวบาซีปฐมสุบ่าวมาเลยโทรมาดีกว่าล่ะงาล่ะတော့လောလောတယ်တော့မရှိသေးဘူးရှိလဲကျွန်တော်ကမလိုက်ဖြစ်ဖို့များတယ်။အဲဆိုကျွန်တော်ကဒီဒါမိသားစုစီးပွားရေးလေမိသားစုစီးပွားရေးဆိုတော့ဟိုတိမ့်တော့ဝမ်းမိုးပဲပြိတ္တာကတိလာလာဟို။အဲဆိုတော့ကျွန်တော်သီးသန့်ငှားဖို့ကတော့မလွယ်ဘူး။တိမ့်တော့ဆိုင်အားမှကျွန်တော်ကအဲ့လိုဘေးကိုစဉ်းစားပြစ်လိုက်မယ်။ဟုတ်ဟုတ်ဟုတ်။အဲမိသားစုအရေးပဲဦးစားပေးရမှာပေါ့။ဟိုကျွန်တော်တယောက်တည်းชวนถั่วตั้วลงไม่ผิดปุ๊ดิดีไซน์อ่ะโหตนมามีตาตัวอ่ะเนี่ยเราอกงลงอ่ะแจนะซีบวายไม่ชิวดิอนุปัญญาเด้เว้ยอกงลงฉีสงปิดพี่တော့อนุปัญญาซีบวายอ่ะอกงป้องอ้อถ่าล่ะဆိုတော့ဒီသိန်းတော်ဝမ်းမိုးဆိုတဲ့ไซน์เนี่ยมาဝမ်းမိုးမရှိလို့လည်းမရဝမ်းမိုးမရှိရင်သိန်းတော်ကိုငှားဖို့อ่ะလည်းပြိတ္တကလည်းအဆင်မပြေဘူးအဲ့တော့ဒီแท้เว้ยကျွန်တော်ကတော့ဘဝကိုနှိမ့်မြုပ်ဖို့ပဲအစီအစဉ်ရှိပါတယ်ဟုတ်အမ်မောင်နှမ6ယောက်လीအဖေမင်းကပေါက်ဖွားလိုက်တာမောင်နှမ6ယောက်မောင်နှမ6ယောက်ကပေါက်ဖွားလိုက်တော့အဲတူတူမတွေ12ယောက်13ယောက်လောက်ရှိတော့မိသားစုနဲ့ဆိုတော့20ကျော်သွားတာပေါ့အိမ်မှာတပည့်လေးတွေလည်းရှိတယ်လीဘုံလုံးကျန်တဲ့စီးပွားရေးလည်းမရှိတော့ဒါပဲလုပ်ဖြစ်ပါတယ်ဥမာကျွန်တော်ဟိုဥမာတယောက်တည်းကျွန်တော်တို့အခုဆိုဟိုဘိတ်သိမ်းမြောက်လဲပြိတ္တကလက်ခံတဲ့အခြေအနေတခုတော့ကျွန်တော်လည်းစူးစမ်းနိုင်ခဲ့ပြီပေါ့နော်ဒါပေမဲ့လို့ကျွန်တော်ငှားတယ်လीဟိုကိုဝမ်းမိုးဘိတ်သိမ်းတက်ငှားခြင်းလို့အဲ့မဲ့ကျွန်တော်လိုက်လို့မရဘူးလေဒီဇိုင်းကကျွန်တော်မပါလို့မဖြစ်ဘူးလေအဲဆိုတော့ကို့မိသားစုအရေးပဲဦးစားပေးရတာကို့စီးပွားရေးအထက်ကို့မိသားစုစီးပွားရေးကိုပဲကျွန်တော်ဦးစားပေးဖြစ်တာပါဟုတ်ဟုတ်ကျွန်တော်ကမရှိရှာတဲ့ဘဝလာခဲ့ရတာဆိုတော့အဖေကြိုးစားနေခဲ့ရတာဒီမြင်ခဲ့လေမြင်ခဲ့ရပါလေဟောတော့ဟိုမိသားစုအဖေကိုယ်တိုင်ရှားကျွေးနေရဒီမိသားစုအကုန်လုံးကိုကျွန်တော်တို့ပေါက်စားစားတော့မှာပေါ့ဗျာဘုစုခိတော့မပြေလဲတဲ့ဘွားတော့အဖေကိုယ်တိုင်ရုံးကန်နေရတာမြင်ခဲ့ရတယ်လေအဲဆိုတော့စိတ်ချမ်းသာပါစေပေါ့ဒီခံယူချက်ပဲအဖေနဲ့မေစိတ်ချမ်းသာပါစေဆိုတော့ခံယူချက်နဲ့ပဲဒီအမှုပညာလဲလှုပ်ဖြစ်သွားတာဟုတ်ဟုတ်ရုံးကန်ခဲ့ရတာပေါ့အများကြီးရုံးကန်ခဲ့ရမမရဲ့အဆိုကျွန်တော်စေရမ်းမပြောနဲ့ပေါ့နော်ကိုရန်တက်ဖို့တောင်းမှာကိုရန်တက်ဖို့တောင်းမှာပတ်သက်မရှိလို့ပေါ့နော်ရန်ကုန်သွားပြီးတော့သူများအိမ်မှာတလဝန်းကွာနေနဲ့ကျွန်တော်စုပြီးတော့ကြောင်းတက်ခဲ့ရတဲ့အချိန်လေးချီတော့ကျွန်တော်ရောက်ခဲ့တယ်ပေါ့နော်အဲ့တော့ဒီဘက်ပြန်လာတော့လည်းသိန်းတော်တို့ကဇူကိုင်းဒီတခစ်ထားတော့ပေါ့ပြိုင်တော့အဖေတွေအမေတွေလည်းမရှိဘူးအမားတွေလည်းမရှိဘူးပေါ့အိမ်မှာညီအငငယ်ဆုံးမိုင်းလိုပေါ့နော်မိုင်းလိုလေးနဲ့ညီကိုနှစ်ယောက်တည်းစားပြထမင်းမရှိဘူးလေအရှိကတော့ပြည့်စုံတော့မိုးလွန်းဆိုတော့အရှိမှာဓာတ်နလုံးပင်ကြီးလည်းရှိတယ်ဓာတ်နလုံးမင်းကြီးရှိတော့လေတွေတိုက်တော့ဓာတ်နလုံးမင်းကြီးလဲတာပေါ့ညီလေးရလို့ကိုတို့ဘာမှစားပြမရှိဘူးပါလို့ဓာတ်နလုံးမင်းကြီးလဲတော့ဓာတ်နလုံးမင်းကြီးပဲတို့စာလေးခပ်ပြီးအကြီးကျိုးတော့အောင်ဆိုပြီးတော့ဓာတ်နှလုံးရဲ့ဟင်းညွန်းနဲ့ပြီးခဲ့ရတဲ့နေ့တည်းလည်းရှိပါဒါကြောင့်အိုးစိတ်ချမ်းသာစေချင်တယ်ပေါ့အဲ့တော့မိသားစုအတွက်ငါလည်းထမ်းနိုင်တဲ့အချိန်ကျမိသားစုအတွက်ထမ်းနိုင်တဲ့သာကုန်းဖြစ်အောင်ငါကြိုးစားမယ်ဆိုပြီးတော့အဲ့ခံကြတဲ့အခုကျွန်တော်ဘလောက်ပဲအောင်မြင်အောင်မယ်မိသားစုကိုကျွန်တော်ပြစ်သွားမှာမဟုတ်ပါဘူးမိသားစုအတွက်တော့သာကုန်းရည်ရနာဖြစ်အောင်ကျွန်တော်ကြိုးစားနေမှာပါဟုတ်